ကြလာတော့တန်ရစင်လည်းပို့ဖြစ်လာတာပေါ့တန်ရစင်ဖြစ်လာတဲ့ခလေးလည်းရှိလာတဲ့ခါကျပို့ခိုင်မာလာတာပေါ့စစ်တာပါ냐တွေ့ခါသားပဲစစ်တာလေကြာလာတော့ခါကျတိတ်မမြဲဘူးเนาะတန်ရစင်ကျပို့မြဲလာမယ်အဲခလေးရှိတော့ပို့ပြီးတော့ခိုင်မာတယ်အဲတုံးတုံးအုတ်တိုင်းဖြစ်သွားတော့တုံးတုံးမပြိုးတော့ဘူးချမ်းစည်းရုံမဟုတ်တော့ဘူးအေးမပို့ခဲ့ရဘူးအရင်၃နှစ်သုံးဖို့လို့ပြောလိုက်ပါ၃နှစ်ကျော်ပြီနော်မယူမှာဆိုလို့အတင်းဆွဲယူထားဖတ်ပြမှာဆိုလို့လာဆိုပြီးတော့ဟိုနှုံးနဲ့ငါးနောက်တာအလကားနောက်တာပဲဆိုကိုရီးယားလူငယ်တွေဆိုတော့လည်းပဲနှုံးနှစ်ဖက်အဲ့လိုနားလည်မှုအဲ့တွေ့တဲ့အချိန်မှာညာဆိုတော့အသက်ရပါကြီးဒါဒီဆိုလို့ရှိရင်30နှစ်ကျော်တွေပဲပေါ့31ကျော်ပြီ32ကျော်မှာအရန်ကြီးတွေဘာမှတိတ်သွားတယ်။ခင်ဗျားတို့က30ကျော်ရဖြစ်သွားပြီဆိုတော့အဲဒါတိတ်ပြီးတော့နားလည်မှုရတော့ရှင်မခုံတော့နားလည်မှုရတော့တစ်နှစ်ကျော်လောက်တစ်နှစ်လောက်ကျော်လောက်အဲ့တော့အဲ့လောက်နဲ့ပဲဟိုယူဖို့ဆုံးဖြတ်လိုက်တာပေါ့နော်ဒီဒီကကြာလဲသူရောဒီဒီရောကငကိုကလေးကတည်ငိမ့်တဲ့လူပေါ့နော်ဟိုအဲ့လိုဘွားကိုအေးဆေးဆေးပဲကိုကကိုအဲတည်တည်ငိမ့်ငိမ့်ပဲဖြတ်တတ်ကြမယ်ဆိုရင်စိတ်ကူကနှစ်ယောက်ကလုံးဝရှိရရှိတော့အဲ့လိုအော်ဒီကလည်းလည်းဘာကိုမိသားစုလေးနဲ့ family life လေးကိုငငယ်ကလေးကကို family လေးနဲ့အဲ့လိုမျိုးနေချင်တာရှိရောအဲ့တော့ဒီလိုမျိုးပေါ်ဟိုပါဆိုတော့ငါကတော့ဒီလိုမျိုးဒီလိုဘွားမျိုးတီထောင်ချင်တာသူကလည်းအဲ့လိုပြောကိုကလည်းအဲ့လိုပြောအဲ့မှကြောက်နေကြောက်လေတကယ်ချစ်တယ်တူတူဘွားကိုလက်တွဲကြမှာဆိုပြီးဆုံးဖြတ်ပြီးတော့ဆက်ခဲ့နော်ဒီရစ်တူွားတော့ကြောက်နေတယောက်နဲ့အတွေ့အကြုံတွေမတူဘူးဟိုအဲ့လိုမျိုးလည်းရှိတာပဲအဆင်ပြေတာရှိရအဆင်မပြေတာရှိတယ်အဓိကတော့ခုံမွင်လင်းလင်းနဲ့နားလည်မှုတယောက်နဲ့တယောက်ပေါ့ခုသာတော့တယောက်ထဲရပဲကိုလိုချင်တယ်ဆိုလို့မရဘူးတစ်ဖက်လူကလည်းဘာလိုချင်လဲပေါ့အဲ့လိုမျိုးလေးနားလည်မှုယူလိုက်အဆင်ပြေအဲ့မှအဲ့လိုလုံးလို့အဆင်မပြေတဲ့လူရှိလားဆိုတော့ရှိတာဆိုတော့ဒါတွေကကို့အတွေ့အကြုံနဲ့ကိုပဲဆိုင်တာဆိုတော့တခြားလူတော့ပြောပြလို့မရကိုတွေကလောလောဆယ်တော့နားလည်မှုရှိတယ်ချက်လာမလို့ချာလိုက်တော့တန်ရစင်လည်းပို့ဖြစ်လာတာပေါ့တန်ရစင်ဖြစ်လာတဲ့ခလေးလည်းရှိလာတဲ့ခါကျပို့ခိုင်မာလာတာပေါ့စစ်တာပါ냐တို့တွေ့ခါသားပဲစစ်တာလေကြာလာတော့ခါကျတိတ်မမြဲဘူးเนาะတန်ရစင်ကျပို့မြဲလာမယ်အဲခလေးရှိတော့ပို့ပြီးတော့ခိုင်မာတယ်အဲတုံးတုံးအုတ်တိုင်းဖြစ်သွားတော့ပေါ့တုံးတုံးမပြိုးတော့ဘူးချမ်းစည်းရုံမဟုတ်တော့ဘူးတန်းစီကျိုးပြပါတန်းစီကျိုးမကားတော့စူးမှာစွလို့သူကအဲ့လိုစတွေ့ကြတဲ့အခါကျတော့အဲ့လိုကိုယ့်ရဲ့ဒါအိမ်တော်ဘက်ယောက်ျားတယောက်လိုပဲတတ်မှတ်ထားလိုက်တာသူလည်းစပြီးတော့ဟာဖြစ်ကြတဲ့ကကိုလိုချင်တဲ့တိုက်ဖြစ်တယ်နောက်ပြီးတော့ကိုသူလည်းကိုယ့်အပေါ်မှာတန်ရုံးစင်ရှိရချစ်တယ်ကိုလည်းသူ့အပေါ်ချစ်တယ်အဲ့လိုပဲအများကြီးတွေးထားအောင်မရဘူးအဲ့လိုဘဝကိုကောင်းကောင်းမွန်မွန်နဲ့အဲ့လိုအရင်အရှိအကြီးတွေလည်းတွေးလို့မှမရလေနော်ကိုယ့်ရဲ့ရှေ့ဤပလန်နေအများကြီးရှောက်ဆွဲထားလို့မရတော့ဒီနေ့နဲ့မနေ့ပြန်အကောင်းဆုံးဘယ်လိုဖြစ်မလဲပေါ့ပပလေးပဲပေါ့ပပပဲရန်စီရီယက်စီရီအဲ့လိုဟိုဟာတွေလုတ်ပေးမယ်လားအဲ့ဒါတွေလည်းမရှိဘူးအဲ့လိုရှေ့မလုတ်ပေးနိုင်တာတွေများလာရင်အဲ့ဒါပြဿနာတွေလာတော့ဟုတ်တယ်ပေါ့ပပလေးပဲအဲ့လိုပြောင်းပြောင်းချစ်တယ်ချစ်တဲ့ပုံမှာလည်းအဲ့လိုအတတွေမပါတဲ့ချစ်ချင်းမျိုးနဲ့ပေါ့အဲ့လိုဘာငါ့ကိုဘာလုပ်ရမလဲငါ့တို့ဘာလုပ်ပေးရမလဲဆိုတဲ့ဟာမျိုးတွေထက်အတကေးနဲ့ချစ်ချင်းပေါ့နေကျူဟာလေဂျင်းနဲ့မျိုးတဲ့ကျူဟာလေအော်လို့မရတဲ့အရှိအလေအလက်ပေါ့ပြောတဲ့ဟာလေးပြောတယ်ပြောတဲ့ဟာလေးဆိုပြောလိုက်တယ်ကျူဟာလေးဆိုရင်အေးမကြည့်တဲ့ဟာဆိုရင်ထဲထုတ်လိုက်တော့မအားကြတော့ဒီလိုမျိုးအဲအမမေးချင်တဲ့ဟာမျိုးဆိုသိဟောပေါ့တယောက်တစ်ယောက်ကအဲ့လိုမျိုးလေးဟိုအဲ့လိုအရင်ထားပြီးတော့ဟုတ်တင်းထားစရာလည်းမလိုအရင်နဲ့ဟိုအော်အော်ဟစ်ပြီးတော့လည်းဟိုပြောစရာမလိုကိုလိုချင်တဲ့အကြောင်းအရာကိုဥမာကွာ तू ကသူပြောလိုက်တဲ့ကိစ္စတခုဒီဒီကမလုတ်ချင်ဘူးဒါပေမဲ့မလုတ်ချင်တဲ့အကြောင်းအရာကိုဘာဖြစ်လို့မလုတ်ချင်တာလဲဒါကတော့ငါ့အတွက်အဆင်မပြေလို့ငါမလုတ်ချင်တာငါကတော့မကြိုက်လို့မလုတ်ချင်တာဆိုရမယ်အဲ့လိုမျိုးကို तू ကလည်းအဲ့လိုပဲဒီဟာဒီဟာဆိုသူအဆင်မပြေဘူးဥမာဒီပွဲတခုသွားမယ် तू မလိုက်ချင်ဘူးโอเค तू မလိုက်ချင်လဲဒီဒီကလိုက်ခဲ့ပါပညာပြည့်လို့ဆိုလို့မျိုးအချင်းကြီးနေမခေါ်အဲ့လိုခေါ်နေရန်ဖြစ်ပြီပေါ့ဆိုတော့ तू မလိုက်ချင်ဘူးလေအဲ့တော့ तू လုတ်ပေးနိုင်တဲ့အရာကိုပဲအဲ့လိုမျိုးဟိုယူထားတယ်အဲ့တော့ तू မလုတ်ပေးနိုင်တဲ့အရာတွေဘာမှမတောင်းဆိုဘူးအဲ့လိုမျိုးပေါ့နော်ဟိုအရင်အချင်းကြီးရဲ့အဲ့လိုမျိုးကြီးလုတ်ပေးရမယ်လို့ဘာလို့ဒီလိုမျိုးလဲမဟုတ်ဘူးပြောမလုံနိုင်ဘူးဆိုတဲ့အရာကိုလေ तू ကလည်းအကြောင်းအရာနဲ့တကွာရှင်းပြတယ်ဒီလိုအခြေအနေကြောင့်ငါမလုံချင်ဘူးအဲ့ဆိုအဆင်ပြေတယ်
အဲ့လိုမျိုးတိတ်ထားမျိုးလဲအဲ့လိုမျိုးကြီးလဲမရှိသလိုအဲ့လိုအော်ဟစ်ပြီးရံဖြစ်နေရမျိုးလဲမယောက်ကမရှိဘူးအမေဆိုပြောတယ်တခါမှနင်တို့ရံမဖြစ်ဘူးလားအဲ့လိုမျိုးပြောတယ်ကိုရင်ဖြစ်လဲတိတ်မကြအခုဆိုအိမ်နောက်တဲ့၅နှစ်ပြည့်တော့မယ်နောက်မတ်လဆိုလို့ရှိရင်၅နှစ်ပြည့်တော့မယ်အဲ့လိုရံကြီးကြီးကြီးတွေဖြစ်တာတော့ဘာလို့လဲမရှိဘူးသုံးလားအဲ့သူသမီးနဲ့ပတ်သက်ရင်တော့တခါကြီးနည်းနည်းလေးတော့စကားများရတာမျိုးတွေတော့အဲ့လိုမျိုးရှိတာပေါ့သူသမီးကိုဘယ်လိုမျိုးဆိုလို့ရှိရင်သူဟိုလိုမျိုးမလုပ်ပေးဟိုလိုမျိုးဆိုရင်မလုပ်ပေးချင်ဘူးပေါ့နော်ဒီလိုမျိုးဆိုရင်သူမခေါ်ပါချင်ဘူးလို့အဲ့လိုလို့ရှိရင်ကိုကတော့ကိုသမီးဆိုအရန်ပဲအဲ့လိုပြောလေဘယ်တော့တော့ဘာလို့လို့ကိုသမီးနဲ့ဆိုတာသူသမီးဆိုရင်ဒီညဆိုခေါ်လို့မရအောင်ဒီညဆိုခေါ်လို့ရတယ်သူအဲ့လိုမျိုးအဲ့လိုမျိုးအရန်ဟိုအရန်ပြောင်းနေတော့အရန်ပြောနေရဘူးလည်းမရှိဘူးကိုပြောလိုက်တဲ့ညဆိုလို့ရှိရင် तू ကလည်းအချိုးအချောင်းနဲ့ရှင်းပြရတဲ့အတွက်ကြောင့်လက်ခံတယ် तू ကိုကိုပြောလိုက်တဲ့ဟာဆိုလဲအချိုးအချောင်းနဲ့ရှင်းပြလို့လက်ခံတယ်။သူပြောလိုက်တာဆိုလဲလက်ခံတယ်။အဓိကအချိုးအချောင်းနဲ့ဘာကြောင့်ဆိုတာမျိုးပါသွားရင်တော့အဆင်ပြေတာပေါ့နော်။ဟုတ်တယ်မလား။ဟုတ်တယ်။